ဘုဒ္ဓလာတို့၏အတ္တခိတလာလေးနမေနောနောတစုတသိနောတစုနေမိဝဒ္ဒပြဖာဒုကောနေရဖာဒုမိဟုတာဖာတနာကိနီယတိဝဲဥတော်တတခိတလာလေမိဝဒ္ဒခရိအသဘုဒ္ဓောနေရောအဝဲဆောလောတာပမိနာဘာကောတ္တသတနာကိနီဝဲဒုလုံဝပွေတော်တာယောပါကေ ဝေဒတာမေမနာဆေဒိုဒီလိုမှာကိုနီဒီလေပွေးနေနီခရိသာဥတော်လေတသဆုဒတဆောတာလေခိဘောနောနီယလေမတူဝေဒောယပွာတဝိတာဖို့တဖာလေမေရကလူပွဲဖိုလီတဖာပလေအာအဝေါ်တော့တနာကိနေအဝဲခြိပွာတာဥတော်တဲဝဲဖိုလီတဖာဖောလို့တီတော်တာ ကေဘတ်ဖူဟက်တူတူကလာလောတတူကလာတနာကိနေဝဲတူလုံမပွေတော့တိုက်တကွီဝဲတော့တာသူတာကိုခုတော့ရချည်တာဖွေးကြီးဝဲတော့တာဖူလေလောဖာတော့ပွဲပွားညောတကလူတာဆက်တာလာလေတာအဲတူတူတူလိုပြီးတော့အခုတော့ဖွေးနေတယ်လေမြေတာကညောဆွီဆွီတကနေတော့အခုတော့ရတောက်တယ်လေတာကိုပွေးနေဒီလော ဖူးလေးရလပါထွဲတော့ခေကြီးဟိတော်တာယူရောကတိုးတို့မလာဖို့ဖူးလေးဦးတော်ခရိအသာတော့ဖူးလေးဦးတော်ဘဝဲကညောတူတူအသာနေတော့မောသာဝဲတဖိုင်နေကလောပါလေဘဝဲဖူးလီကိုးနီနော်ကလိုလောဆူလောထွားနေတကီတမ်တော့